င်္ဂလာပါခင်ဗျာ2023ခုနှစ်ဇူလိုင်လ24ရက်နေ့မှ30ရက်နေ့အထိမူလဝတ္တအခြေအနေခန့်မှန်းချက်တွေကိုတင်ပြပေးပါမယ်ခင်ဗျာယခုတစ်ပတ်အတွင်းထူးခြားချက်မှာလာမယ့်ရက်တစ်ပတ်တွင်လည်းမိုးလေကာလဤလက္ခဏာရများဖြစ်တဲ့မုတ်တုံလေးဖျားနှင့်မြောင်တန်းမွန်ဆွန်ထရော့ဖ်နှင့်မုတ်တုံလေးဖျားနှင့်ဆဲမွန်ဆွန်လိုဆဲတို့ကိုထင်ရှားစွာတွေ့မြင်လာနိုင်ပြီးမုတ်တုံလေးအားကောင်းလာစေနိုင်ပါတယ်ထူးခြားချက်မှာလာမယ့်ရက်တစ်ပတ်တွင်ထူးခြားစွာဖြင့်မုတ်တုံလေးဖျားနှင့်ဆဲများတစ်ကြိမ်ပြတ်ပြီးနောက်ထပ်တစ်ကြိမ်ထပ်မံဖြစ်ပေါ်စေပြီးရေငွေများရယူကမုတ်တုံမုန်တိုင်းငယ်ဖြစ်လာစေနိုင်ပါတယ်ဆိုပါဖြစ်စဉ်နဲ့ရှင်တွဲပြီးမုတ်တုံလီအားကောင်းကာလမွန်ဆွန်အက်တစ်ဖေ့စ်ကိုဇူလိုင်လ24ရက်25ရက်26 29 28 29 30ရက်များတွင်ရရှိနိုင်ပြီးတော့တပတ်လုံးမုတ်တုံလီအားကောင်းလာနိုင်ပြီးမြမကန်ယူတန်းဒေတာများနဲ့ကုန်းတွင်းဒေတာများမှာမိုးပူမူရွာသွန်းလာနိုင်ပါတယ်။ယခုတစ်ပတ်တွင်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့အပြင်ကရင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းတာမကရန်ကုန်တိုင်းပဲခူးတိုင်းနဲ့ရခိုင်ပြည်နယ်တို့ပါမိုးသီးထန်နိုင်တဲ့ကိုသတိပြုစီလိုပါတယ်အထူးသဖြင့်ရှမ်းပြည်နယ်တောင်ပိုင်းကျိုင်းတုံခရိုင်တာချီလိတ်ခရိုင်ကရင်ပြည်နယ်အရှိချမ်းဒေသများမုံပြည်နယ်နဲ့တနင်္သာရီတိုင်းအတွင်းရှိမြို့နယ်များမှာဇူလိုင်လ28 28 29 30ရက်များမှာမိုးများမှုကြောင့်နောက်ဆက်တွဲဆိုးကျိုးများဖြစ်တဲ့ရေကြီးရေရှမ်းမြေပြိုဘေးများကိုအထူးသတိထားပြင်ဆင်နေထိုင်သင့်ပါကြောင်းအသိပေးအပ်ပါတယ်နေ့အနိုင်တပတ်စာမိုးလီဝတာအခြေအနေများကိုလည်းဆက်လက်တင်ပြပေးသွားပါမယ်။ဇူလိုင်လ24ရက်နေ့အတွက်မိုးလီဝတာခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေအားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာအားအသင့်တင့်ရှိနိုင်ပါတယ်။ထူးခြားချက်မှာအိန္ဒိယအရှေ့ပိုင်းသို့ဝင်ရောက်သွားတဲ့မုတ်တုံလေးဖျားနယ်ဆဲဟာပြန်လည်အာရုံသွားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရဝတီတိုင်းစကိုင်းတိုင်းအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံဒေသတွေမှာနေရာကွက်ကြားမှုရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်ဘက်မှလေဟာတနါရီ10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်တင့်ရှိနိုင်ပါတယ်။ဆလဘီဇူလိုင်လ25ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေပြန်လည်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်တင့်ရှိနိုင်ပါတယ်။မိုးလေကာလရောက်ရှိလာသဖြင့်မုတ်တုံလက္ခဏာများဖြစ်တဲ့မုတ်တုံလေဖျားနှင့်မြောင်တန်းဟာပင်လယ်ထဲထိုးဆင်းလာပြန်ပြီးနောက်တစ်ကြိမ်မုတ်တုံလေးဖျားနဲ့ရဲဝန်းတစ်ခုထပ်မံဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမှုရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းမှာအနောက်တောင်ဘက်မှလေဟာတနအီကို10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်တင့်မှလိုင်းကြီးနိုင်ပါတယ်။မြဝကျွန်းပေါ်မုံတမခွေးနဲ့တနင်္သာရီကမ်းရိုးတန်းတို့မှာအနောက်ဘက်မှလေဟာတနအီ15မိုင်မှ-30ကမ်းအထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်။ဇူလိုင်လ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလီပြန်လည်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်တင့်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့မုတ်တုံလေးဖျားနဲ့ရဲဝန်းဟာအားကောင်းလာပြီးမုတ်တုံမုန်တိုင်းငယ်အဆင့်သို့ရောက်ရှိလာနိုင်ကအနောက်မြောက်ဘက်ရှိအိန္ဒိယနိုင်ငံဘက်သို့ဦးတည်၍ရှားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမကန်ယူတန်းတျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာအနောက်တောင်ဘက်မှတနင်္လာ25မိုင်မှမိုင်30ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ29ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာ
မောက်တုံလီဆက်လက်အားကောင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့မောက်တုံမုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံအော်ရီတာကမ်းခြေအနီးသို့ချဉ်ကပ်သွားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြား၊ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံသေးသားများမှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။မြန်မာကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြဆင်ရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနင်္လာ25မိုင်မှမိုင်30ခန့်အထိတိုက်ခတ်နိုင်ပါတယ်။ဆက်လက်ပြီးဇူလိုင်လ28ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းသို့ရောက်ရှိလာတဲ့မုတ်တုံမုန်တိုင်းငယ်ဟာအိန္ဒိယနိုင်ငံအော်ရီတာကမ်းခြေအနီးသို့စတင်ဖြတ်ကျော်ဝင်ရောက်နိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံသေးသားများမှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်နှစ်ရက်ခန့်အထိမိုးဆက်လက်ကြီးနိုင်ပါတယ်။နောက်ဆက်တွဲရေပေးမြေပြိုပေးတို့ကိုအလေးထားပြင်ဆင်နေထိုင်ရန်အသိပေးအပ်ပါတယ်။မြန်မာကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးရာမှလှိုင်းအလွန်ကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနင်္သာရီမိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ29ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။အိန္ဒိယနိုင်ငံပေါ်သို့ရောက်ရှိလာတဲ့မုတ်တုံမုန်တိုင်းငယ်ဟာကုန်းတွင်းမုတ်တုံလေပြားနယ်ဆဲအဖြစ်အာရော့သွားနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းရခိုင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နဲ့အေရဝတီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံသေးသားများမှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်တစ်ရက်မိုးဆက်လက်ကြီးနိုင်ပါတယ်။နောက်ဆက်တွဲရေပင်းမြေပြိုပေးတို့အတွက်အလေးထားပြင်ဆင်နေထိုင်ရန်အသိပေးအပ်ပါတယ်။မြန်မာကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးရာမှလှိုင်းအလွန်ကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပင်းမြေပြင်လေဟာအနောက်အနောက်တောင်ဘက်မှတနင်္လာကိုမိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ30ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုတင်ပြပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။မြေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းနေနိုင်ပါတယ်။ကုန်းတွင်းမုတ်တုံလေပြားနယ်ဆဲဟာဘင်္ဂလားပင်လယ်အော်မြောက်ပိုင်းပင်လယ်ပြင်တဲသို့တကြောပြန်ဆင်းလာနိုင်ပါတယ်။မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့ပြား၊ကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နဲ့အေရဝတီတိုင်းတို့မှာနေရာကျဲကျဲမှနေရာစိတ်စိတ်နဲ့ကြံသေးသားများမှနေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ရမိုးကြီးနိုင်ပါတယ်။နောက်ဆက်တွဲရေပေးမြေပြိုပေးတို့အတွက်အလေးထားပြင်ဆင်နေထိုင်ရန်အသိပေးအပ်ပါတယ်။မြန်မာကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးရာမှလှိုင်းအလွန်ကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ဘက်မှတနင်္လာကိုမိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါကြောင်းလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနမှရသက်တဲ့ဘက်မိုးလေဝသအခြေအနေများကိုထုတ်ပြန်ထားပါတယ်ခင်ဗျာ။